လာပါရှင်ကျမတို့ခိုင်ပန်းတို့ပါဒီဘီရုပ်မြင်သံကြားရဲ့နောက်ဆုံးသုစည်းရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးတော့မှာပါတောင်ငူမြို့နယ်နဲ့ကြောက်တန်းမြို့နယ်မှာဒီကနေ့မနက်ပိုင်းကဖုံးပေါက်ွဲမှုဖြစ်ပွားခဲ့ရမှာလမ်းသွာလမ်းလာပြည်သူ၃ဦးဒဏ်ရာရရှိခဲ့ရလို့မြို့ကနေစီကနေသိရပါတယ်တောင်ငူမြို့နယ်စကွေးရက်ကွဲမောင်းမကန်လန်းနဲ့စီပင်လန်းတောင်မှာဒီကနေ့မနက်6နာရီခွဲက လက်လုံမိုင်းတလုံးပောက်ခွဲခဲ့ပြီးတော့လမ်းသွာလန်းလာသောအူထိခိုက်တံရရရှိခဲ့တယ်လို့ရက်ွက်နေသူတို့ကပြောပါရတယ်။ဒီဘုံပောက်ခွဲမှုကြောင့်ပဲကုဆိုးမိုးနိုင်မအေးအိခိုင်နဲ့မမိမိမော်တို့အူမှာထိခိုက်တံရရရှိခဲ့ပြီးတံရပြင်းထန်သူမအေးအိခိုင်ကိုမိင်္ဂလာဆောင်စစ်စေးုံကပို့ဆောင်လိုက်တယ်လို့စစ်ကောင်စုအုပ်ချုပ်ရေးနယ်နိဆက်သူတို့က DBB ကိုပြောပါရတယ်။အလားတူပဲဒီကနေ့မနေ့6နာရီကလည်းကြောက်တဲမျိုးနယ်တိလဝါစစ်ကမ်းမှာ ဘုံပေါက်ကွဲမှုဖြစ်ခဲ့ပြီးထိခိုက်ဒဏ်ရာရသူမရှိဘူးလို့မြို့ကန်တအုပ်ကပြောပါတယ်လက်တလုံးမှာဘုံပေါက်ကွဲတဲ့တောင်ငုံမြို့နယ်နဲ့ကြောက်တန်းမြို့နယ်မှာစစ်ကောင်စီတပ်တွေရဲ့ရဲတွေကလမ်းသွာလန်းလာတွေကိုဆစ်ဆဲမှုတွေပြုလုပ်နေပါတယ်ရှင် စစ်ကောင်စီတပ်တွေကမွန်ပြည်နယ်တွေကမွန်ပြည်သစ်ပါတီထင်ထုတ်နယ်မြေနဲ့ KNU ထင်ထုတ်နယ်မြေတွေထဲမှာစီးရဲလှှရှားနေတဲ့အတွက်ကြောင့်ဒေတာရင်းတိုက်ပွဲတွေဖြစ်ပွားလာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။ပြီးခဲ့တဲ့ရက်ကရေပလူအဖွဲ့ကရေးမြကူတရားပေါ်မှာရှိတဲ့စစ်ကောင်စီကင်းစကန်တခုကိုတိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့တွေကအော်လာ၂9ရည်နေကစတင်ပြီးမွန်ပြည်သစ်ပါတီပန်းနဲ့ PDF လှှရှားနယ်မြေတွေမှာစစ်စင်ရေးအသွင်ဖော်ဆောင်လာနိုင်ရဲလို့ဒေသခံတွေကပြောပါတယ်။ စစ်ကောင်စီဘက်ကမွန်ပြည်သိပ်ပါတီကတောင်းဆိုသူတွေနဲ့ညှိနှိုင်းမှုတွေပြုလုပ်ပေမဲ့မွန်ပြည်သိပ်ပါတီဘက်ကတော့မွန်ထိန်ချုပ်နေမြပက်အားလုံးမှဆင့်ရအားပြင်ဆင်ထားပြီးအသည့်နေသားနဲ့မွန်ပြည်သိပ်ပါတီရှိတဲ့ရွာတွေအားလုံးကိုတွေ့လန့်ထားတယ်လို့ဒေသဆိုင်ရာပြည်သူ့ကကွယ်တဲတောင်းဆိုသူကပြောပါရယ်လက်ရှိမှာတော့ပြတ်ခတ်တာတွေမဖြစ်သေးပေမဲ့ဒေသခံတွေကိုသွားလာလာသတိထားကြဖို့ကိုလည်းတိုက်တွန်းပြောဆိုထားပါတယ်ရှင် တနင်္လာရနေ့တိုင်းလောင်လုံးမျိုးနားမှာစစ်ကောင်စီတပ်ဖွဲ့ဝင်နဲ့ရဲတပ်ဖွဲ့ဝင်တွေဩဂလ၂၈ရက်နေ့နဲ့၂၉ရက်နေ့နှစ်ရက်ဆက်တိုက်တိုက်ခိုက်ခံခဲ့ရပြီးတော့ထိခိုက်မှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါရတယ်။၂၈ရက်နေ့ကအန်ဇာရုံကားနဲ့စီးနင်းလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတဝဲပြည်သူကာကွယ်အဖွဲ့ GDT နဲ့ PLA အထူးစစ်စီအဖွဲ့တွေကလောင်လုံးမျိုးအဝင်နားမှာပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီပစ်ခတ်မှုမှာစစ်ကောင်စီဘက်ကထိခိုက်မှုတွေရှိခဲ့ပြီးတဝဲစင်းုံအယောက်မှနှစ်ဦးသေဆုံးသွားတယ်လို့ GDT ကထုတ်ပြန်ထားပါရတယ်။ တပြင်း၂၉မိနစ်ကလည်းဒဝဲမျိုးကနေဆင်လာတဲ့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်၃၀ခန့်ပါတဲ့ ကားငယ်သုံးစီးကိုလောင်းလုံမျိုးအဝင်ဆိုင်ပုံနာမှာမိုင်းဆွဲတိုက်ခိုက်ခံခဲ့ရပြီးတဲ့နောက်တနက်ပစ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါဗျ။အဲဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်၄ယောက်ထက်မနည်းထိခိုက်ခဲ့ပြီးတော့အားလုံးကတော့လောင်းလုံမျိုးနယ်စေယုံကနေတဆင့်ဒဝဲဘက်ကိုခေါ်သွားတယ်လို့မျက်မြင်တွေ့ရှိသူတွေကဆိုပါတယ်။အဲဒီတိုက်ခိုက်ခံခဲ့ရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလောင်းလုံမျိုးနယ်မြို့မရဲစခန်းကရဲတပ်ဖွဲ့ဝင်တွေနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးထဲမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေဖြစ်ပြီးဒဝဲမျိုးကနေအပြန်မှာအခုလိုတိုက်ခိုက်ခံခဲ့ရတာဖြစ်ပါရှင့်။ ကြိုင်းတိုင်းဟာ2022ခုနှစ်အေပိလမေနဲ့ဇွန်လတွေမှာစစ်ကောင်စီရဲ့အစိုးဆုံးအကြမ်းဖက်တာကိုခံခဲ့ရပြီးအဲ့ဒီ၃လအတွင်းနေိမ်ပေါင်း12,000ကျော်မိရှုဖြက်စည်းခံခဲ့ရပါဗျ။မကွေးတိုင်းကတော့ဩဂုတ်လတလတွေမှာပဲနေိမ်ပေါင်း13,000ကျော်မိရှုဖြက်စည်းခံခဲ့ရပါဗျ။ဒီသတင်းကိုတော့သုတချမ်းသာပြုထုတ်ထားပါပါရှင်။ အနာဒိန်ကာလအတွင်းစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့တွေမိရှူးပြသရာကြောင့်2020ခုနှစ်ဩဂုတ်25ရက်နေ့အထိဆယ့်ရှစ်လကျော်ကာလအတွင်းမြန်မာနိုင်ငံတစ်ဝန်းနှင့်20,000ကျော်ပြည်စီဆုံဆောင်ခဲ့တဲ့လို့ Dataform မြန်မာအဖွဲ့ကဩဂုတ်28ရက်နေ့မှာထုတ်ပြန်ပါတယ်မိလောက်ပြည်စီခဲ့တဲ့နေရင်ွေစင်းကို Dataform မြန်မာအဖွဲ့ကတည်င်းထဏာတွေရဲ့တည်င်းထုတ်ပြန်ချက်တွေနဲ့အတူဒေတာကန်ပြည်သူတွေစီကိုတ ਾਇ ရိုက်ဆက်သွယ်ပြီးအတီးပြူးချက်တွေရယူမှတ်တမ်းပြုစုခဲ့တာဖြစ်ပါတယ် စကိုင်းတိုင်းမှာနေိမ်ပေါင်း2000ကြောင်းနဲ့အများဆုံးမိရှုဖျက်ဆီးခံရရပြီးမကွေးတိုင်းမှာနေိမ်ပေါင်း6500ကြောင်းချင်းပြည်နယ်မှာနေိမ်ပေါင်း1400ကြောင်းမိရှုဖျက်ဆီးခံထားရပါတယ်။စစ်ကောင်စီကသူတို့အာဏာရရေးအတွက်ဘာမှမစုံလုံးမဲ့အခြေအနေကိုရောက်နေတာဖြစ်ပြီးအိမ်လုံးကျွမိရှုခံထားရသူတွေကတော့နေရရာစားရာလုံအောင်မရှိတဲ့အခြေအနေကိုရောက်နေပြီလို့စကိုင်းတိုင်းကဏီမြို့နယ်ဈေးပင်တွင်យွာသားတယောက်ကပြောပါတယ်။ စီဗီးနီယားကိုစစ်ကောင်စီကဩဂတ်စ်24ရက်နေ့မှာဝင်ရောက်မျိုးရှုခဲ့တာကြောင့်နေနဲ့နွားတဲစုစုပေါင်း10000ပါပျက်စီးခဲ့ပါဗာကြောင့်ဆိုတော့ကျွန်တော်လည်းနေနေတော့ခါးတော့ခက်တယ်ကြည်လည်းမကြည့်နိုင်ဘူးပေါ့တခြားကြလည်းအိလောကျွလောင်တာဆို20000လောက်ဆရာကမရှိဘူးမရှိတော့ကြကျွန်တော်လည်းလူအကက်လူအကက်ပြရတဲ့အချင်းရတဲ့အယောက်နဲ့ပြဆရာလေးတွေဝင်းနှာစားနေရပေါ့အ junit တရားတော့မလျောက်ကြောက်လန့်နေကြကိုရရပဲဒီဥတီတာမဟုတ်ဖက်နဲ့တော့မှဗေနဗေဒိတာရောက်တယ်ဆိုရင်ကိုကြောက်နေကြတော့ပါ စကိုင်းတိုင်းဟာ2022ဧပြီမေနဲ့ဇွန်လတွေမှာစစ်ကောင်စီရဲ့အဆိုးဆုံးအကြံဖက်တာကိုခံခဲ့ရပြီးအဲဒီလတွေအတွင်းနေအောင်း3200ကျော်မိရှုဖျက်ဆီးခံခဲ့ရပါဗျ။မကွေးတိုင်းကိုရောစစ်ကောင်စီကဩဂုတ်လအတွင်းမှာအဆိုးဆုံးအကြံဖက်ခဲ့ပြီးတลาคมမှာနေအောင်း1300ကျော်မိရှုဖျက်ဆီးခဲ့ပါဗျ။စကိုင်းတိုင်း38မြို့နယ်ရှိတဲ့အထဲက31မြို့နယ်မှာနေအိမ်တွေအကြံဖက်မိရှုခံထားရပြီးဟုံးမလင်း၊ခန်းဒီ၊ကလေးဝ၊လေရှိ၊လဟဲ NaN မျိုးနယ်တွေမှာတော့မီးရှို့ဖြည့်စီခံရတာမရှိခဲ့ဘူးလို့ data form တွေမှာအဖွဲကထုတ်ပြန်ချက်မှာပေါ်ပြပါရယ်အဲ့ဒီစကိုင်းတိုင်းအထက်ပိုင်းချောင်းမျိုးနယ်မီးရှို့မခံရတာဟာအဲ့ဒီ data ကိုစစ်ကောက်စီနဲ့ရှမ်းပြည်မြို့သားများတက်မတော် SN တွေကစိမ့်ချုပ်ထားပြီးနာဂလက်နက်ကင်အဖွဲတွေနဲ့ကချင်လူမျိုးကြီးတက်မတော် KIA တွေလည်းရှိနေတာကြောင့်စစ်ကောက်စီကချင်းတို့လုံးလုံးမရတာဖြစ်တယ်လို့စကိုင်းပြည်သားကနိုင်ငံရေးသမားတယောက်ကပြောပါရယ် စကိုင်းတိုင်းပိုင်းမှာအပန်းနိပေါ်လစ်တစ်ကစိုင်းတိုင်းအောက်ပိုင်းတဲ့ပို့လွှတ်ချုပ်ထွက်တယ်။ဒီမျိုးကန်ရတာတွေကတော့နန်းရောပါမဟုတ်ဘူးစိုင်းတိုင်းအောက်ပိုင်းကမြို့ကျောင်းကန်ရတဲ့မျိုးတွေကတော့အများကြီးပဲ။ဥက္ကန်ဒေါ်လန်ကပို့ပြီးတော့ရင်းထတဲ့နေရာတွေကတော့ပို့ပြီးတော့ပြိလိုက်ခံရတာပဲ။အဓိကကတော့စိုင်းတိုင်းအောက်ပိုင်းကတော့ဥပြဒေါ်လန်မှုလဲပို့ပြီးတော့ရင်းထတဲ့ခါကျပို့ပြီးပြိလိုက်ခံရတဲ့သဘောနဲ့ရှိတယ်။စကိုင်းတိုင်းမှာမိရှုဖြတ်စည်းခံရတဲ့နေရီအတွက်ကိုမျိုးနယ်လိုက်ကြီးမယ်ဆိုရင်ပလဲမျိုးနယ်မှာနေမောင်း2300ကျောင်းမိလောင်ကျွမ်းခဲ့ပြီးအဆိုးဆုံးဖြစ်ခဲ့ပါတယ်။ခင်ဦးကလေးကနီ ရွှေဘူကမ်ဘူတပေရင်အရော်မင်းကင်းဝက်လက်တစဲစတဲ့မျိုးနွယ်တွေကတော့နေမောင်းတစ်ထောင်တဲ့အထက်မိရှုခံရရတဲ့မျိုးနွယ်တွေဖြစ်ပါတယ်။ရိမ့်မပင်ဆလင်းကြီးရေဦးမြောင်မြင်းမူမော်လိုက်ချောင်းဦးသကိုင်းဝင်းသူဖောင်းပြင်းဘုဒ္ဓလင်မျိုးနွယ်တွေမှာတော့နေအတရာကနေ900အကြာမိရှုဖျက်စီခံထားရပါတယ်။ကျွန်းလှသီချိုင်းကတာကောလင်းမုံရွာတမူးဘန်းမောက်ပင်လည်းဘူး အင် needed, clearly, းတော်စာရေးမြုံနယ်တွေမှာတော့နေအိတရာအောင်မိရှုဖြက်စီတာကိုခံထားရပါတယ်နေအိတွေကိုအကြံဖက်မိရှုရာမှာစစ်ကောင်စီနဲ့တူဒေသခံပြည်သောထီတွေပာဝင်ခဲ့ပြီးကျွံ့ရောတရိတ်ဆန်တွေအပါအဝင်တန်မှုရှိပစ္စည်းမှန်သမျှကိုမတရားယူဆောင်နေကြတယ်လို့မင်းကြီးဒေသခံမျိုးသမီးတယောက်ကပြောပါတယ် ပြည်သူတွေရဲ့နေအိမ်တွေကိုပြည်သူတွေရဲ့အိုးအိမ်တွေကိုမလုံတဲ့ဘူးလို့တော့မထင်ပါနဲ့။သူတို့လှုပ်သူတို့ကိုတော်လှန်တဲ့လူကိုတော်လှန်တဲ့လူကိုလှုပ်လေ။မဆိုင်နဲ့ပြည်သူပြည်သားတွေရဲ့အိမ်တွေကိုဘာဘူးလို့မဆိုင်မင်းနဲ့ရှို့နေကြတာလေသူတို့က။သူတို့ကတောင်ပြန့်ကက်ကသူလျှိုတွေကစိုးဝိုင်းလိုက်ပုံတော့ ကြည့်သူတွေရဲ့စီးတွေဆန်းတွေငွားတွေလာလာပြတ်ပြတ်ယူတယ်။မဲနာ၆ဒိတ်တာကိုချထောင်တဲ့ပက်ချနဲ့ပြင်းမအတောင်စုပန်းကြီးနဲ့ရောင်းတယ်။ရှိတယ်အဲ့အနီအိအိလေးကပြည့်တဲ့အိမ်ညာပစ်စည်းတွေကိုခါချမော်တော်တွေနဲ့သဲယူဂျွာရတယ်။သတ္တုတ်တုတ်လာပြီးလင်းနေအောင်ကိုပြည့်ခတ်ဝင်ပြီးနှွှေးရှာပြီးယူလာဆိုတော့မအားတော့ပြေးရတဲ့ခါညံ့ညားဖြစ်နေတာလေ။တင်းင်းသာကြီးဘေကိုးတိုင်နဲ့ရှမ်းပြည်တောင်ပိုင်းတို့မှာလဲစစ်ကောင်စီကအကြမ်းဖက်မိရှုပ်ပြီးပြည်သူတွေကိုပြည့်ခတ်တပြတ်တာတွေပြုတ်လုခဲ့ပါဗျာ။ တိုင်းနိုင်ငံကဒေသတွေဖြစ်တဲ့ကချင်၊ကယင်နဲ့ကရင်ပြည်ထ ase တွေမှာနေဝင်မှုရှုပ်ဖြက်ဆီးခံရတာတွေရှိခဲ့ပေမဲ့အနောက်မြောက်ပိုင်းစစ်ဒေသကအရက်သားပြည်သူတွေနေထိုင်တဲ့နေရာလောက်တော့အခြေအနေမဆိုးခဲ့ပါဘူး။မြန်မာနိုင်ငံတွင်းစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်တန်တဲ့ချည်တဲ့ပြည်သူတွေဟာစစ်ဘေးမီးဘေးသင့်နေပြီးလို့ကုလသမဂ္ဂကထုတ်ပြန်ခဲ့ပေမဲ့စစ်ကောင်စီကိုကြော်လွန်ပြီးလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုမပေးနိုင်သေးပါဘူး။ကုလသမဂ္ဂထွေထွေတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် ဒေါက်တာနူလင်းဟေစာဟာဩဂုတ်၁၈ရက်နေ့ကနေပြည်တော်မှာစစ်ကောင်းဆောင်နဲ့တွေ့ဆုံပြီးတိုက်ပွဲတွေရပ်တန့်မှုတိုက်တွန်းခဲ့ပေမဲ့စစ်ကောင်စီဘက်ကအကြမ်းဖက်တာတွေကိုဆက်လက်ပြုလုပ်နေတာဖြစ်ပါတယ်။ကျွန်တော်သုတချမ်းသာပါ။ဒီဗီယိုမြင်တဲ့ညီအစ်ကိုနောက်ဆုံးဆုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပါအားလုံးအစည်းအဝေးတက်ပါတယ်။ကျွန်တော်ကိုင်ပန်းမှုပါ။